ရိုးလိုက်စတိုင်ကိုကြည့်ရှုနေကြတော့ပြည်တွင်းပြည်ပရဟန်းရှင်လူပြည်သူအားလုံးဒေယံခတ်သိအန္တရခတ်သိကိဝေးကြပြီးကြားမှချမ်းသာ၍နှစ်သစ်နဲ့အတူကံကောင်းကြပါစေ။ရာသီဆက်ဝန်းတို့တည့်ရပြီးတည့်ရတလပြီးတလတနှစ်ပြီးတစ်ပြောင်းလဲလာတာမြန်မာတို့ရဲ့တကြံကြော်လွန်ပြီးကောဇာတက1384နှစ်တမင်္ဂလာနှစ်ဦးနှစ်ဖြာရောက်ရှိလို့လာပါပြီအခုလို့နှစ်ဦးနှစ်ဖြာရောက်ရှိလာတဲ့ဧပြီလလကုန်ပိုင်း28ရက်နဲ့မေလ4ရက်ကြားမှာ12ရာသီဘွားတွေရဲ့အကောင်းဆုံးပြောင်းလဲနေတဲ့ကတရားကိုပြောပြမှာဖြစ်ပါတယ်ကာယာသီဘွားတွေဆိုတာဩဂုတ24မှစက်တင်ဘာ22ကြားမှာမွေးဖွားသူတွေဖြစ်ပါတယ်ဒီရာဒီဘွားတွေကယခုကာလမှာကောင်းသောအကျိုးဆက်တွေရရှိလာပါလိမ့်မယ်။ကာလကြာအနှစ်နာခံခဲ့တာတွေ၊စေတနာတွေ၊ပိဆက်ခဲ့တာတွေ၊ရုန်းကန်ခဲ့တာတွေပြန်လည်ပြီးအကျိုးဆက်တွေရရှိတဲ့အချိန်။အလူပြည့်မဲ့အချိန်၊ခြေဘွားတူတက်မဲ့ပျော်ရွှင်မှုတွေရမဲ့အလူတန်းတွေလှုပ်ရမယ်။ရှင်ပြိုင်နဲ့ဖြည့်ဆူရွေးချယ်မှုတွေမှလည်းအောင်ပွဲဆင်မယ်။မိမိရတာအနိုင်ရမယ်။နိုင်ငံခြားကိစ္စ၊လူမျိုးခြား၊ကုမ္ပဏီကိစ္စတွေအဆုရှေရာကိစ္စတွေအောင်မြင်မယ်အမွေရတာအမြတ်ရတာထောက်ပံ့ကူညီရွေးချယ်ခံရတာတွေရမယ်ဘာသာတရားအသည့်နဲ့ဓမ္မတရားအသည့်တွေလည်းတိုးပွားလာမယ်အချိန်မှာပဲအိမ်တော်မရှိတဲ့လူတွေလက်ထက်တာဆေးသက်တာဖြစ်မယ်နှလုံးသားနဲ့တန်အတန်ကြီးမေတ္တာတရားကြီးမားတဲ့လူတွေကိုလူကျင်တဲ့ချစ်သူဘဝလည်းပြန်လည်ရောက်ရှိလာမယ်အိမ်တော်တဲ့ဒီသားသမီးရတာအိမ်တော်ကြီးတာရတာတွေဖြစ်ပါဘာပဲလုပ်လို့အောင်မြင်ခြင်းဖြစ်တဲ့အတွက်သတိဝရိယလေးနဲ့ရဲရဲတင်တင်တတိရှိရှိလုပ်ပါလို့အကြံပေးပါရစေခရီးသွားရင်9ရက်10ရက်ကူတော့ရှောင်းပါကိုကနာရင်အောက်ဖက်ကူပဲသွားပါမတော်စရဖြစ်စဉ်လေးတွေနည်းနည်းပါးပါးရှိပါတယ်အားဓာတ်တွေမဖြစ်ဖို့အတွက်အိမ်မှာရှိတဲ့ထီးပြက်ဖနာပြက်တွေဆွတ်ပါလှုပ်ခါနေတဲ့ကလထိုင်းတွေလက်ရန်တွေပြုတ်ထွက်နေတာတွေအားဓာတ်တွေဖယ်ပစ်ပါပို့ပြီးတော့ကံကောင်းမှုဗေဒါရောင်မရရင်ရောခရမ်းရောကြည်ပြရောင်တွေဝတ်ဆင်ပြီးပါထီထိုးမဲ့ဆိုရင်တော့84 48နှလုံးတွဲကင်ပြီးထီထိုးပြီးပါဘဲသွားသွားဘဲလာလာတာမန်တမုတ်တော်တာမန်တမုတ်တော်တာမန်တမုတ်တော်ရွတ်ပါပတိစိတ်နိုင်ရင်တနည်း10ဘတ်အိမ်မှာစိတ်ပြီးပါလို့အကြံပေးပါရစေဖြူလိုက်စတိုင်ကိုကြည့်ရှုနေတော့ရဟန်းရှင်လူပြည်သူအားလုံးနှစ်တစ်မင်္ဂလာနဲ့တူကံကောင်းကြမ်းမှချမ်းသာလူရပြည့်စုံကြပါစေဗျာ